နောက်တစ်ခုကလည်းဒီ2021ကနေအခုထိပေါ့နော်ဂရင်းနီပြည်နယ်ထဲမှာအဓိကစစ်စင်ရေးလုပ်နေတဲ့တပ်တရားဗေဒတ်တွေလည်းလက်ရှိအနေထားရောအင်အားဘလလောက်ရှိနေနိုင်တယ်လို့ခန့်မှန်းတယ်ဟိုအဲ့ဒါလေးပြောပြပါရှင်ဟုတ်နည်းနည်းခံတက်ရင်လို့ပြောလို့ရတဲ့ဟာတွေရှိတယ်ဒါကစားတို့စကခါနှစ်ပေါ့နော်ဒါနည်းနည်းခံတက်ရင်တက်ဖွဲ့တွေလို့ပြောလို့ရတဲ့တက်ရင်တွေကတော့ဒါ14ရင်15ရင်လောက်ရှိမယ်ပေါ့လေနော်ဒီလူတွေကဒါရှိတဲ့နည်းနည်းအနမ်တင်ခင်ကလေးရှိပြီးသားတက်တယ်ပေါ့လေနော်ဆိုတော့အဲ့လိုတက်ရင်တက်ဖွဲ့တွေကလည်း10ရင်ကျော်တယ်အဲအနာတင်ပြီးတာနဲ့ကျွန်တော်တို့တက်မငငါချိုးကျွန်တော်တို့ပြည်နယ်ထဲမှာလည်းလှောက်ရှားတယ်တက်မအကုန်လုံးတော့မဟုတ်ပေါ့လေနော်သူလည်းထုံထုတ်ပြီးတော့လာတယ်အဲပြီးတော့ပြန်သွားပြီးတော့မှ66ရောက်လာပေါ့လေနော်တက်မ66ရောက်လာတယ်အဲတက်မ66ပြီးတဲ့အချိန်မှာတက်မ103က2ရင်း3ရင်းရောက်တယ်အဲပြီးတော့စကခါနှစ်ပေါ့နော်စကခါနှစ်ကစကခါနှစ်ကခုလုံးရောက်တယ်ပေါ့လေသူကလည်းတက်မပုံစံမျိုးပဲပေါ့လေနော်အဲဒီရှမ်းပြည်ရှေ့ပိုင်းမှာမိုင်းနောင်ဘက်မှာခြေဆိုင်တဲ့တက်တွေဖြစ်တယ်သူလည်း10ရင်းကျော်ရောက်တယ်ပြီးလို့ရှိရင်ရှေ့ဒီရှိလေပိုင်းတိုင်းကတဲ့ချိုးတွေကျွန်တော်တို့ရောက်တယ်ဒီစကခါ14ကို18တို့ကထုံနှုတ်ရရားတွေရောက်တယ်အခုနောက်ဆုံးတမငါငါတမလုံးရောက်တယ်ပေါ့လေနော်ဆိုတော့ဒီလူမျိုးအင်အားတွေနဲ့ဒါဂရီနီမှာထိုးစစ်ဆင်နေတဲ့အနေအထားဖြစ်ပါတယ်လူဦးရေအရကတော့ပြောရခက်ပါလိမ့်မယ်ဘာဖြစ်ဆိုတော့ဒီ formation တဲ့ရဖွဲ့စည်းပုံပြည့်ခြင်းမပြည့်ခြင်းပုံမှာလည်းစကားပြောမှဖြစ်တဲ့အတွက်ဆိုတော့လူဦးရေတိကျနဲ့ပြောရတာတော့ခက်ပါလိမ့်မယ်ဗျဟုတ်ကဲ့ဟိုတောက်လျှောက်ခုနကတော့လေဒီစီရေးရအဓိကလာပြီးတော့ထိုးစစ်ဆင်ရတဲ့အကြောင်းရင်းတွေကိုပြောသွားတာပေါ့နော်အဲ့ဒီအထဲမှာအာကျွန်မနောက်ထပ်တည်ကျင်တာတစ်ခုကတော့ဒီလိုမျိုးအဓိကပြစ်မှတ်ထားပြီးတော့တိုက်ခိုက်တဲ့အတွက်ပေါ့နော်ဟိုလူမှုတွေ KNDF တို့ဒီတော်လိုင်းအင်အားစုတွေဘက်ကနေတော့လူမှုတွေပါလာတယ်ဒါကလည်းဟိုဆုံးရှုံးမှုတွေတဲ့ကရလက်တစ်ခုလည်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီအပြင်မှာဒီလိုမျိုးအဓိကထားပြီးတော့တိုက်ရတဲ့အတွက်ဘလို့ရလက်မျိုးပေါ့နော်စိုးတာရောကောင်းတာရောပြီးနေအတွက်ဘလို့ရလက်မျိုးတွေနဲ့ကြုံနေရလဲဒါတွေရောဘလို့ဖြည့်ရှင်းနေကြလဲရှင်ဟုတ်ကဲ့ကျွန်တော်တို့စီရေးရကတော့ကျွန်တော်တို့ကဘာမှမရှိတဲ့အခြေအနေစခဲ့ရတဲ့လူတွေဖြစ်တယ်လက်ထက်မှာဘာမှမရှိဘူးဓာတ်တူချောင်းတော်မရှိသေးတဲ့လူတွေကအခုအချိန်မှာ progress တွေဖြစ်လာတယ် KNDF နေနဲ့ဆိုရင်ဒါတက်ရင်တက်ဖွဲ့တာ27ရင်းကျွန်တော်တို့ဖွဲ့စည်းနိုင်တယ် plus အခြားသောထောက်ကူပြုဖွဲ့တွေပေါ့လေနော်ကွန်မန်ဒိုဖွဲ့တွေလိုမျိုး special force လိုမျိုးပြီးရင် artillery force လိုမျိုးပေါ့နော်ဒါမျိုးတွေပြီးရင် drone တွေအဲ့လိုမျိုးတွေပေါ့နော်ဒါမျိုးတွေနဲ့ကျွန်တော်တို့ဖွဲ့စည်းလာနိုင်တဲ့ဟာတွေရှိတယ်အဲ့ဒီလိုဖွဲ့စည်းလာတဲ့တပ်ဖွဲ့တွေတပ်ရင်းတွေကိုလည်းဒါတိုက်ပွဲကိုတိုးနိုင်တဲ့တိုက်ပွဲအကြီးကြီးမားမားပေါ့စစ်ကောင်စီကလည်းအင်အားကြီးကြီးမားမားနဲ့ကိုယ့်ဖက်ကလည်းအဲ့ဒီထိုးလာတဲ့ဟာကိုအခုနဲ့ပြန်ပြီးတော့မှတော်လန်ကကွယ်နိုင်တဲ့အင်အားတွေအထိတိုးတက်လာတဲ့ဟာကတော့ဒါကျွန်တော်တို့ရလက်ကောင်းတွေတည်းကအစီအရာရလက်ကောင်းတစ်ခုဖြစ်တယ်။အဲ့လိုမျိုးရလက်ကောင်းတွေဖြစ်တဲ့အချိန်မှာလည်းညချို့လည်းကျွန်တော်တို့တားဆီးနိုင်တယ်ပိတ်ပင်နိုင်တယ်ထိန်းချုပ်ထားနိုင်တယ်အတွက်ကြောင့်မလို့ဒါကျွန်တော်တို့ Greeny မှာဆိုလို့ရှိရင်ခုလက်ရှိကအာဆိုရဖွဲ့တွေလည်းဖွဲ့ပြီးတော့မှဒီလူအုပ်ချုပ်ရေးကိစ္စတွေရတအုပ်ချုပ်ရေးကိစ္စတွေကိုကျွန်တော်တို့ဆောင်ရွက်နေနိုင်တာတွေရှိတယ်ပေါ့လေနော်ကျတော့အဲကျွန်တော်တို့ကြောင်းနေဈေးရုံနေအခြားသောပြည်သူဝန်ဆောင်မှုလုပ်ငန်းတွေဒီလုပ်ငန်းတွေပေါ့ရဲတပ်ဖွဲ့လိုမျိုးတရားဥပဒေစိုးမိုးရေးလုပ်ငန်းတွေဒီလိုမျိုးဟာတွေလည်းကျွန်တော်တို့ကောင်ပြပေါ်ဆောင်ရွက်နေနိုင်တဲ့ဟာတွေလည်းရှိတယ်ဒါကလည်းကျွန်တော်တို့ရဲ့အောင်မြင်တဲ့ရလဒ်တွေထဲကဟို point out လုပ်ဖို့ကောင်းတဲ့ဟာမျိုးတွေဖြစ်ပါလိမ့်မယ်ပေါ့လေနော်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီလည်းဒါတော်လိုက်ဖြစ်နေတဲ့အရာအလုံးရက်ထားရပြီးတော့အရာအလုံးကတန့်နေတာမျိုးမဟုတ်ပဲနဲ့ဒါကကွယ်ရေးဖက်မှာတာဝန်ယူတဲ့သူကစစ်ကောင်စီကိုပြင်းထန်ခုခံတော်လှန်ပြီးတော့မှအဲ့ဒီနောက်မှာလှုပ်လို့ရတဲ့ကျန်းမာရေးပညာရေးနော်အစမလူမှုရေးရှိပွားရေးအခြားသောရေးရာတွေကိုကျွန်တော်တို့အရင်ကထက်ပိုကောင်းမွန်သောဝန်ဆောင်မှုတွေအရင်ကထက်ပိုကောင်းမွန်သောစနစ်တွေနဲ့ကျွန်တော်တို့လှုပ်ဆောင်နေတာတွေရှိပါတယ်ဒါကကျွန်တော်ဒီမေခွန်တွဲအဖြစ်ဖြစ်ပါလိမ့်မယ်ဗျဟုတ်ကဲ့ပါနောက်တစ်ခုကလည်းဒီဟိုကိုမာဝီအနေနဲ့ဒီတော်လန်ရေးလှုပ်လာတဲ့ကာလမှာပေါ့နော်ဒီအာနာသိမ်းပြီးနောက်ပိုင်းလက်နဲ့ကင်ပြီးတော်လန်ရေးဆက်လှုပ်လာတဲ့အချိန်ကနေအခုတတိပေါ့အာတုံးကမေးလို့မရတဲ့တိုက်ပွဲဒါမှမဟုတ်လို့ရှင်လဲဟိုတကယ်ကို KNDF တွေအတွက်အားချစ်စေခဲ့တဲ့
ဖြစ်စဉ်ပေါ့နော်အဲ့ဒီထက်မှတ်မှတ်ရရတစ်ခုနှစ်ခုလောက်ကိုပြောပြလို့ရမှာရှင့်ဟုတ်โอเคโอเคฉันน่ะดีเต็มจ๋าดีแค่อ่ะผิดแต่ผิดแต่เล็กๆเว้ยเปลี่ยนเปลาะลงมาเลยฉันรู้แม่ๆเยอะๆเว้ยเปลาะๆฉันรู้เยอะอธิกอมีมุจีเดะก็ทุกข์โลเว้ยเปลาะๆบ่เลยเนาะฉันรู้อารมณ์ผิดๆลูกทุกข์ก็ที่ตะพั่วเวนี่ก็ตะพั่วดิอารมณ์ก็หลุดขึ้นนี่แหละฉินนี่ทุกข์บ่เลยเนาะเอ้อล่ะที่เต็มจ๋าดีแค่ก็ฉันรู้จินญาเช็ดทุกข์ทุบตาရှိပါတယ်ซิစီရေးကြညာချက်ပါပဲစီရေးဖြစ်ပြခဲ့တဲ့တိုက်ပွဲတည်င်းထုတ်ပြန်ချက်ပါပဲအဲ့ဒီမှာဆိုလို့ရှိရင်ထူခြားချက်အနေနဲ့ကတော့ဒါကောင်းစီမှာဒါဟက်ဒီမှာကျွန်တော်တို့ Greenie ထဲမှာရှိတဲ့ဒီ EAO တိုက်ပွဲတွေနော် PND 2020ခုနှစ်မှာပေါ်လာတဲ့အဲဒါ Defense Force တွေအားလုံးပေါ့လေနော်စာမျက်နှာတစ်မျက်နှာထဲမှာကောင်းစီးတွေသူညီစွာနဲ့တက်ပြီးတော့မှဒါထုတ်ပြန်ကြေညာချက်တခုထုတ်လာနိုင်တာပေါ့လေနော်အဲ့ဒါကပါဘူးပြတာလဲဆိုတော့ဒီလိုမျိုးရှင်နေရဖို့ကျွန်တော်တို့နှစ်နှစ်ခွဲနေပါလောက်ကျွန်တော်တို့ကြိုးစားလာရတာတွေရှိတယ်နိုင်ငံရေးယူဝါဒမတူတဲ့အတွက်ကြောင့်မလို့ဥဆောင်မှုတွေမတူတဲ့အတွက်ကြောင့်မလို့ကွဲပြားနေတဲ့စုဖွဲ့တွေရှိခဲ့တယ်ဆိုတာကအားလုံးသိပြီးသားဖြစ်တယ်ပေါ့လေနော်ဆိုတော့တို့တော့ဒီရှင်နေမှာကတော့ကျွန်တော်တို့အဲ့လိုမဟုတ်တော့ဘဲနဲ့မြေပြင်တိုက်ပွဲတွေမှာကျွန်တော်တို့အများကြီးတိုးတက်ကြောင်းလဲလာပြီဒီပြန်တိုက်ပွဲတွေမှာတက်ပေါင်းစုတန်နဲ့တိုက်ပြီးတော့မှအောင်မြင်မှုတွေရနိုင်ပြီဆိုတဲ့ဟာကိုပြသတဲ့အခြေအနေတွေဖြစ်တယ်ပေါ့လေနော်အဲ့ဒါကကျွန်တော်တို့အတွက်အမတ်ရစရာနဲ့ဒါအထင်ကြီးဖြစ်ပါလိမ့်မယ် Greenie မှာရှိတဲ့တက်တော်တော်များများဒီ90ရာခိုင်နှုန်း95ရာခိုင်နှုန်းတက်ပွဲတွေဒီဒီကျွန်တော်တို့တက်ပေါင်းစုပုံစံမျိုးဖြစ်လာပြီးတော့စီစီလုံးလုံးနဲ့အဲအခွဲနဲ့တစ်ဖွဲ့ညွန့်နဲ့ရှေ့တန်းမှာချင်းအကောင်မန်တစ်ခုတည်းနဲ့ကုကဲမှုတစ်ခုတည်းနဲ့တိုက်နေတယ်ဆိုတဲ့ဟာကတော့တိုက်နေနိုင်ပြီဆိုတာတော့ကျွန်တော်တို့အတွက်ပဲဖြစ်ဖြစ်ဒါတပ်ဖွဲ့တွေအားလုံးတို့ပဲဖြစ်ဖြစ် KND ရဲ့အတွက်ပဲဖြစ်ဖြစ်ဒါမတ်ချောက်တစ်ခုဖြစ်ပါတယ်တမိုင်းတစ်ခုဖြစ်ပါတယ်ကဟုတ်ကဲ့ဆိုတော့အဓိကတော့ဒီ2023ဇွန်လမှာကလလတာလည်းပါလာတဲ့ဟာလည်းအားလုံးဟိုပြောမယ်ဆိုလို့ရှိရင်ဟိုအာယုံဆိုင်လာတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်ဟိုဒါဟိုအဓိကများအမိမောင်းထိုးကျင်လာလားဒီအဖွဲ့တွေဒီကလလတအနေနဲ့ရောတော်လိုင်းကြီးမှာပူပေါင်းလာတဲ့ပုံမှာရော KNDF ကတာဝန်ရှိသူတယောက်အနေနဲ့ဗာများပြောကျင်လာရှက်ဒီစနားဖြည့်ချက်ချက်ကတော့ကလလတတစ်ခုတည်းဟိုတော့အမိမောင်းထိုးပြကျင်လာမျိုးမဟုတ်ပါဘူးဗျကျွန်တော်ရှိနေတဲ့အင်အားစုတွေအားလုံးပေါ့လေနော်အာတော်လိုင်းကြီး Greenie မှာတော်လိုင်းကြီးတပ်ပေါင်းစုပေါ့လေနော်အဲ့ဒီဟာကိုအမိမောင်းထိုးပြကျင်တဲ့ပုံပါကလလတပါဝင်လာခြင်းကတော့ဒါကျွန်တော်တို့အများကြီးဝမ်းသာတယ်ဒါပြုပေါ်ကျွန်တော်တို့အများကြီးကြိုဆိုထားတယ်အဲဒါလည်းဖြစ်တင်ဖြစ်ထိုက်တဲ့ဟာဖြစ်တယ်ပေါ့လေနော်ဘာဖြစ်လို့လဲဆိုတော့လက်နက်ကင်တော်လာမယ်လို့ပြောတဲ့သူတွေဒီဒီလက်နက်ကင်ဒါဝီစစ်ကောင်စီနဲ့ပေါင်းနေလို့မရဘူးဆိုတာကျွန်တော်တို့အလုံးနားလဲတယ်အဲ့ဒါအဲ့ဒီ ethic ကိုလိုက်နာဖို့လို့ရယ်ပေါ့လေနော်ဒါကြောင့်ကျွန်တော်တို့ Greenie မမဟုတ်တမိုင်ကန်လုံးပေါ့လေနော်လက်နက်ကင်ထားပြီးတော့မှတော်လံပါမယ်ပြောပြီးတော့မှစစ်ကောင်စီနဲ့ချိုးသူပူပေါင်းညှိနှိုင်းနေတဲ့ဟာမျိုးတွေကတော့လုံးဝမဖြစ်တဲ့ကိစ္စပဲဖြစ်တယ်ပေါ့လေနော်အဲ့ဒါကြောင့်မလို့ဟိုကျွန်တော်တို့ကတော့အခုဒီဇွန်လမှာကျွန်တော်တို့ဒီ Greenie လူမျိုးပေါင်းစုံလူမျိုးရေးတပ်ဦးပေါ့လေနော်ကလတာအနေနဲ့ကဒါတီလင်းလူထုကိုချပြပြီးတော့ကျွန်တော်တို့တိုက်ပွဲဝင်နေပါပြီဆိုတော့စာတမ်းတွေထုတ်ပြီးတော့မှအာဒါဟိုတိုက်ပွဲဝင်လာတာဒီကျွန်တော်တို့တော်လိုင်းအားစုတွေအားလုံးတွေ့ကိုဒါအာတီရဲ့ဖြစ်စေရဲ့အဲဟိုခြားလူတွေတွေ့လဲပေါ့လေနော်ဟိုတွန်အာတီရဲ့ခြားတော့မလုပ်သေးတဲ့အဖွဲ့တွေတွေ့လဲတွန်အာတီရဲ့ဖြစ်နိုင်မယ်လို့ကျွန်တော်တို့ဟိုမျှော်မှန်းတယ်ပေါ့လေနော်ဟုတ်ကဲ့ဟုတ်တခြားများဟိုဗာများပေါ့နော်အဓိကဖြည့်ဆွက်ပြောလို့လဲကျွန်မမမေးလိုက်မိတာဒါလေးကတော့အရေးကြီးတယ်ဆရာမကြီးဒါလေးတော့ထည့်ခြင်းနဲ့ဆိုတာမျိုးပဲဖြစ်ဖြစ်ပေါ့နော်ကိုမဝီအနေနဲ့ထည့်လို့ရပါတယ်ပြောလို့ရပါတယ်ရှင့်ဟုတ်အဓိကတော့ဟောပါပဲအချိန်ကြာလာတာနဲ့အများကတော့ခုဆိုလို့ရှိရင်စစ်ကောင်စီရဲ့ထိုးခွဲတဲ့အခြေအနေတွေရှိတာပေါ့လေနော်ကိုယ့်ရဲ့တပ်ဖွဲ့ဝင်တွေအေဖို့စ်တွေဒီတော်လည်းရအားစုတွေတော်လည်းပြည်သူတွေအေဒီပြည်သူတွေတော်လည်းနေတဲ့လူချင်းချင်းတော့မှဟိုတစ်ဖွဲ့ဒီတစ်ဖွဲ့အဲကွဲပြားစေနိုင်တော့ဒီလူမျိုးလှုပ်ဆောင်မှုတွေတွေးထိုးမှုတွေအဲဒီကကျွန်တော်တို့တိတာထင်ရှားစွာလှုပ်လာတဲ့ဟာတွေရှိတယ်အဲ့ဒီပုံမှာလိုက်ပြီးတော့မှไลฟ์ป่าตัวได้ดูเลยแหละชื่อเอ่อ
ကျတီတော့ကြဖို့ပေါ့လေနော်တန်းချန်ခံသွားကြဖို့ပဲအဲကျွန်တော်တို့ကတတိကြီးစွာနဲ့အဲကျွန်တော်တို့ရှိရမယ်တတိမြောင်မြင့်ကြီးစွာနဲ့ကျွန်တော်တို့နေထိုင်ရမယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ဟိုစင်ချေရမယ်အဲဒီမှာပါတော့ပေါ့လေနော်ဒါတက်ဖွဲ့ကျွန်တော်တို့ကိုယ်ညီမမဟုတ်ပဲတနိုင်ငံလုံးကတက်ဖွဲ့တွေအတီလိုကိစ္စမျိုးတွေကိုတတိကြီးကြီးနဲ့ဂိုင်ွယ်ဖို့ဟိုတုံတက်ဖို့ပေ